Hello. Key short tank kids. Key short tank kids ဆိုတာဘာပြောရလဲဆိုတော့မြန်မာလိုဆိုရင်တော့စကားကိုအစားအလဲအစုံတခါတည်းနားလည်အောင်ပြောတာဆိုတဲ့အဓိပ္ပာယ်မျိုးလို့ပြောရမှာပေါ့နော်ဒီ key ဆိုတာဘာလဲဆိုတော့ okay လို့ဆိုတဲ့စကားလုံးကနေလာတာပေါ့နော်ဆိုတော့အဲ့ဒီ key ရဲ့အဓိပ္ပာယ်ကတခုခုအကြောင်းအရာတခုကိုစပြီးတော့အစပြောလိုက်တာတခုခုဖြစ်ပေါ်စေတာဆိုတဲ့အဓိပ္ပာယ်မျိုးကိုပြောတာပေါ့နော် short ဆိုတာကြတော့ဒီဆောနာကပြောထားတဲ့ဒီအကြောင်းအရာပေါ့နော်အကြောင်းအရာတစ်ခုပတ်သက်ပြီးတော့အသေးစိတ်ပို့ပြီးတော့ရှင်းပြတာမျိုးအဲ့ဆောနာက key မှာပြောတဲ့အကြောင်းအရာကဘလို့ဖြစ်လာလဲဆိုတော့ကိုတဖြည်းဖြည်းနဲ့ဇက်ရှိန်မြင့်ပြီးတော့ပြောတာမျိုး key short tan ကကြတော့ဘာကိုပြောရလဲဆိုတော့ခါကြတော့အဲ့ဒီဆောနာက key နဲ့ short မှာပြောလာတဲ့အကြောင်းအရာကရုပ်တရက်ပေါ့နော်မထင်ထားတဲ့အကြောင်းအရာတစ်ခုခုအဖြစ်ပြက်တစ်ခုခုဖြစ်သွားတာမျိုးပြောတာပေါ့နော်နောက်ဆုံးစလုံးဖြစ်တဲ့ဒီ kids ဆောနာက key short tan မှာပြောထားတဲ့အကြောင်းအရာကိုပြန်ပြီးတော့နောက်ဆုံးမှာ summarize လုပ်တဲ့ပုံစံမျိုးပြောတာပေါ့နော်ဆိုတော့အကြောင်းအရာတစ်ခုကရှေ့မှာအကြောင်းအရာတစ်ခုဖြစ်တဲ့အဲ့အကြောင်းအရာကမထင်မှတ်ထားတဲ့ပုံစံမျိုးဖြစ်သွားတယ်ဒါပေမဲ့နောက်ဆုံးမှာတော့ဘယ်လိုမျိုးဇက်သိမ်းသွားတယ်ဘယ်လိုမျိုးပြီးသွားတယ်ဆိုတဲ့ဟာမျိုးပြောတာပေါ့နော်အဲ့ဒါကကျတော့ kids လို့ပြောတယ်ဆိုတော့ key short tan kids ဆိုတာကစကားကိုအစအဆုံးအစလေအဆုံးရီလိပ်ပက်လေအောင်ပြောတယ်ရီလေဖြစ်အောင်ပြောတယ်ဆိုတဲ့သဘောမျိုးပြောတာပေါ့နော်တစ်ဖက်လူနားလေအောင်ပြောတဲ့သဘောမျိုးပြောတာပေါ့ဘယ်လိုနေရာမှာသုံးလဲဆိုရင်ဒီ essay ရေးတဲ့နေရာမျိုးတွေreport ရေးတဲ့အခါမျိုးတွေမှာဆိုရင်သုံးတယ်ပေါ့နော်ဒီတစ်ဖက်လူနားထောင်တဲ့သူစာဖတ်တဲ့သူနားလေအောင်တည်တည်ချာချာရေးလေနားလေအောင်ရေးတဲ့အခါမျိုးတွေမှာဆိုရင်သုံးတယ်နောက်တစ်ခါကျတော့ဒီ speech ပေါ့နော်အကြောင်းအရာတစ်ခုကိုရှင်းပြတဲ့အခါမျိုးတွေမှာဆိုရင်ဒီစကားပြောတဲ့အခါမျိုးတွေမှာဆိုရင်လည်းပဲဒီ key short tan kids ဆိုတဲ့ပုံစံမျိုးနဲ့ပြောကြမျိုးလည်းရှိရပေါ့နော်များသောအားဖြင့်အဲ့လိုအခြေအနေမျိုးတွေမှာသုံးတယ်ပေါ့နော်ဥပမာဆိုရင်ဒီ key short tan kids ကိုဒီပေါ့နော်စာချအဖြစ်ပြအနေနဲ့တခုအသုံးပြရမယ်ဆိုရင်昨日は友達とランチ食べに渋谷に行きました。မနေ့ကတငယ်ချင်းနဲ့အတူနေ့လည်စာစားဖို့အတွက်ဒီ渋谷ကိုသွားခဲ့တယ်။昨日行ったお店はメニューも多くて美味しくて値段も安かったです။အဲ့ဒါကကြတော့မနေ့ကသွားတဲ့ဒီဆိုင်ကဈေးလဲချိုးတဲ့အရသာလည်းရှိတယ်။ပြီးတော့ရွေးစရာမီနူးတွေလည်းအများကြီးရှိတယ်။ဆိုတော့အဲ့ဒါကဒီခိမှာပြောတဲ့အကြောင်းအရာကိုထပ်ပြီးတော့အသေးစိတ်ရှင်းပြလိုက်တာ။そこで友達とご飯食べて帰ってきた時急に雨が降ってきました。ငွေချင်းနဲ့ထင်မဆိုင်ပြန်လာတဲ့အခါမှာရုတ်တရက်မိုးရွာလာခဲ့တယ်။傘を持っていかなかったです。ဆိုတော့မိုးရွာလာတဲ့ဒါပေမဲ့ထီးယူမသွားဘူးထီးပါမလာခဲ့ဘူး။しかし友達が傘を持ってきたので一緒に駅まで連れて行ってくれました。ဒါပေမဲ့တငယ်ချင်းကထိပါလာတဲ့အတွက်ကြောင့်မလို့ဘူတာအထိအတူတူလိုက်ပေးခဲ့တယ်။သူထိပါမလာဘူးဒါပေမဲ့တငယ်ချင်းကထိပါလာတဲ့အတွက်ကြောင့်မလို့သူ့ကိုအတူတူဘူတာအထိလိုက်ပို့ပေးခဲ့တယ်ဆိုတဲ့အဓိပ္ပာယ်မျိုးပေါ့နော်။ဆိုတော့ပြောမှဆိုရင်အဲ့ဒီလိုမျိုးအကြောင်းအရာတစ်ခုကိုအစဆုံးပေါ့နော်ဒီအခြေအနေတစ်ခုအဖြစ်အပျက်တစ်ခုပေါ့နော်ရှင်းပြတယ်။အဲ့အခြေအနေကိုအသေးစိတ်ထပ်ပြီးရှင်းပြတယ်။အဲ့လိုရှင်းပြရင်လည်းမထင်မှတ်ထားတဲ့အဖြစ်အပျက်တစ်ခုကဖြစ်သွားခဲ့တယ်။အဲ့လိုဖြစ်သွားရင်လည်းဒါပေမဲ့နောက်ဆုံးမှာကျတော့ဘယ်လိုပုံစံမျိုးနဲ့အဆုံးသွားလဲဆိုတဲ့သဘောမျိုးပေါ့နော်။အစလည်းအဆုံးသေချာရှင်းပြတာမျိုးပေါ့နော်။အဲ့လိုမျိုး key short tan kids ဆိုတဲ့အခြေအနေမျိုးပြောတာပါ။ key short tan kids ကကြာများတော့ဖြင့်တစ်ခုခုပေါ့နော် presentation လုပ်တဲ့အခါမျိုးတွေမှာဆိုရင်လည်းပဲ3ထားရှိရပေါ့နော်ဒီ key short tan kids ကနေရာတိုင်းမှာအခြေအနေမျိုးမှာသုံးရမယ်ဆိုတာမျိုးတော့မဟုတ်ပေါ့နော်ဒီအထူးသဖြင့်တော့ဒီလုပ်ငန်းခွင်တွေမှာပေါ့များသောဖြင့်တော့တစ်ခုခုအခြေအနေအကြောင်းအရာတစ်ခုအဖြစ်ပြက်တစ်ခုဖြစ်လာခဲ့ပြီးပေါ့နော်အထူးသဖြင့်တော့ပြဿနာတစ်ခုပေါ့နော်ဖြစ်လာခဲ့ပြီဆိုရင်များသောဖြင့်ကကျတော့ဒီ kids လုံးပေါ့နော်သူ့ရဲ့နောက်ဆုံး result ကိုအရင်ဆုံးပြောရမယ်အဲ့ဒါမှသာလေရှေ့ဆက်ဘာလုပ်ရမလဲဆိုတာကိုသိမယ်ဆိုတဲ့သဘောမျိုးပေါ့နော်အဲကြောင့်မလို့များသောဖြင့်ဒီ kids လုံးပြီးတော့မှဘာကြောင့်ဖြစ်တယ်ဆိုတဲ့理由အကြောင်းပြချက်ပေါ့နော်အဲ့ဒါပြီးမှအဲ့ဒီအခြေအနေအဖြစ်ပြက်နဲ့ပတ်သက်တဲ့ဒီ short sign ဆိုတဲ့ detail ပေါ့နော်အသေးစိတ်ကိုပြန်ပြီးတော့ရှင်းပြတာမျိုးပေါ့နော်ဆိုတော့အားကြောင့်မလို့ဒီလုပ်ငန်းခွင်တွေမှာဆိုရင်တခုခုကိုယ့်ရဲ့အထက်လူကြီးကို report တင်တော့မယ်ရှင်းပြရမယ်ဆိုရင်များတော့ဖြင့် Kisolon Kara Moshiage Masto ဆိုပြီးပြောကြရပါတော့ဒီနောက်ဆုံး result ကိုအရင်ပြောရမယ်ဆိုရင်ဆိုပြီးမှ result ကိုအရင်ပြောပြီးတော့မှနော်ဒါဘာကြောင့်ဖြစ်ပါလဲအဲ့ဒါကိုဘယ်လိုမျိုးဖြစ်ရှင်းပါမယ်ဆိုတဲ့သဘောမျိုးအနေနဲ့ဒီစကားကိုသူ့ရဲ့ဒီဂျွန်ဘန်ပေါ့နော်သူ့ရဲ့နာဂါတဲ့ပေါ့နော်ဒီသူ့ရဲ့အစင်လိုက်အတိုင်းအစီအစဉ်အတိုင်းပြောတာမျိုးရှိရပေါ့နော်အဲ့လိုမျိုးလောက်ပါဆိုပြီးရလည်းပဲဒီများတော့ဖြင့်လုပ်ငန်းခွင်တွေမှာပြောလို့ရှိကြရပေါ့နော်သင်ပေးကြရပေါ့နော်ပြန်ပြီးတော့ဒီအနှစ်ချောမယ်ဆိုရင်တော့ဒီ key short tan kids ဆိုတာကတခုခုပေါ့နော် speech ပြောတဲ့အခါမှာဖြစ်ဖြစ် report တင်တဲ့အခါမှာဖြစ်ဖြစ်တခုခုစာတခုခုကိုရေးတဲ့အခါမှာပဲဖြစ်ဖြစ်အကြောင်းအရာတခုကို systematic ဒီရှင်းပြတဲ့အခါမှာပဲဖြစ်ဖြစ်အခုလိုမျိုးပေါ့နော်ဒီအစလည်းအစုံတစ်ဖက်လူကိုနားလည်အောင်သဘောပေါက်အောင်ရေးမယ်ဆိုရင်သူနဲ့ကိုယ်နဲ့ communication လုပ်ရတာပို့ပြီးတော့အဆင်ပြေတယ်ဆိုတဲ့သဘောမျိုးကိုသိစေချင်တဲ့အတွက် share လုပ်တဲ့ဖြစ်ပါတယ်နောက်တစ်ခေါက်ဒီမှာလည်းပဲတခြားဘယ်လိုမျိုးစိတ်ဝင်စားဖွယ်ကောင်းတဲ့စကားလုံးတွေနဲ့ပြန်လည်ဆုံတွေ့မလဲဆိုတာတော့ဆက်ပြီးတော့စောင့်ကြည့်ပေးပါနော် bye bye